င်္ဂလာပါကျမကတော့ Kyoshin Language Academy ရန်ကုန်ရဲ့ founder ဖုန်ကုန်သေးဖြစ်ပါတယ်အခုလက်ရှိမှာလဲအကျောင်းရဲ့သင်ကြားရေးပိုင်းကိုတာဝန်ပြီးတော့ဂျပန်ဘာသာစကားကိုသင်ကြားပြီးလျက်ရှိပါတယ်အဲကျမဖွင့်လှစ်ထားတဲ့အကျောင်းကတော့ဂျပန်ဘာသာစကားကိုလေ့လာသင်ယူပြီးတော့ဂျပန်နိုင်ငံမှာကျောင်းသွားတက်ရှင်နေသူတွေအဲနောက်တစ်ခုကတော့အသက်မွေးဝမ်းကြောင်းပညာရေးတစ်ခုခုနဲ့ဂျပန်နိုင်ငံမှာသွားပြီးတော့အလုပ်လုပ်ချင်တဲ့သူတွေအတွက်ကိုရည်ရွယ်ပြီးတော့ဖွင့်လှစ်ထားတဲ့အကျောင်းဖြစ်ပါတယ်ကျမကိုယ်တိုင်လည်းဂျပန်ဘာသာစကားသင်ကြားရေးကိုတကယ်ကိုဝါသနာပါပြီးတော့ဆရာထက်သန်တဲ့အတွက်ကျမရဲ့သင်တန်းကျောင်းကိုလည်းဒီထက်မကပိုပြီးတော့အောင်မြင်အောင်လုပ်လျက်ရှိပါတယ်။တစ်ဖက်မှာလည်းပဲကျမကအင်အောင်ရှင်မတူဦးဖြစ်တဲ့အပြင်သမီးလေးရဲ့မိမိတူဦးလည်းဖြစ်ပါတယ်။အသက်အရွယ်တစ်ခုရလာတဲ့အခါမှာကျမရဲ့အသားအရင်ကိုပုံမှန်ထိန်းသိမ်းစောင့်ရှောက်ဖို့အတွက် The Clinic Guinuo မှာပုံမှန်ဂရုတစိုက်နဲ့ပြုလုပ်လျက်ရှိပါတယ်။ကျမကကျောင်းလုပ်လေးတွေများတာရဲ့စာသင်ချိန်တွေရဲ့ကြောင့်အချိန်ပေးပြီးမိတ်ကပ်ထူထူမလိမ့်တက်တာလည်းပါတာပေါ့နော်။ဒါကြောင့် The Clinic Guinuo မှာပဲ Premium Salmon DNA Treatment ကိုဒေါက်တာဆိုမိုမင်းနဲ့ပြုလုပ်ဖြစ်ပါတယ်။Premium Salmon DNA Treatment ကတစ်ကြိမ်လုပ်ပြီးတာနဲ့တစ်ကြိမ်ဆိုတစ်ကြိမ် result အရန်ကောင်းတာမို့ကျမအသေးစွဲပါပဲရှင်။Premium Salmon DNA Treatment ကသိငယ်တဲ့အငယ်လေးတွေကနေတဆင့် Salmon DNA ဆေးရည်ကိုမျက်နှာအသားရည်အတွင်းပိုင်းထိရောက်အောင်ကုသပေးတာဖြစ်လို့တင်းတိတ်မဲကြောက်စားဝတ်ခြံနဲ့ဝတ်ခြံကြောင်ဖြစ်ပေါ်လာတဲ့အမာရွတ်တွေကိုအသက်သာစေပါတယ်။ချွေးပေါက်တွေကိုလည်းကျင်းစေပြီးအသားရည်ကိုနူးညံ့ချောမွတ်စေပါတယ်။ Collagen ကိုပိုမိုထွက်ပေါ်စေတာမို့လို့အသားရည်ပြန်လည်ကျန်းမာလာစေပြီးနုပြုံမှုကိုတဖန်ပြန်လည်ရရှိစေပါတယ်။မိတ်ကပ်အထူးကြီးမလိမ့်တက်တဲ့ကျမအဖိုးကတော့ Premium Salmon DNA ကိုတကယ်ကိုအကြိုက်ဆုံးပါပဲရှင်အမျိုးသားအမျိုးသမီးတိုင်းကတော့နုပြိုတင်းရင်ပြီးကြည်လင်ဝင်းပါတဲ့အသားရည်ကိုပိုင်းဆိုင်နေကြတာကတော့သဘာဝပဲဖြစ်ပါတယ်ဒါကြောင့်မို့လို့အလုပ်တွေဘလောက်ပဲများများအချိန်လေးတစ်ခုပေးပြီးတော့အသားရည်ထိမ့်သိမ့်မှုကိုပုံမှန်ပြုလုပ်သွားပေးသင့်ပါတယ်ကျမလိုမျိုး work life balance ကိုညီအောင်စူးစမ်းနေတဲ့သူတယောက်ဆိုရင်တော့ကျမအမြဲတမ်းသွားနေကြဖြစ်တဲ့ယုံကြည်စိတ်ချရပြီးကျွမ်းကျင်တဲ့ဆရာဝန်ကြီးတွေကိုယ်တိုင်ကုသမှုပေးနေတဲ့ The Clinic Guinuo ကိုသွားကြဖို့တိုက်တွန်းလိုက်ရပါတယ်ရှင်